ยามยอนิมิโลอเมเปลี่ยนแท้แม้ไหวเลยกาโซเย็นดอเปลี่ยนด้วยเมยาละเดียวเทล้วนล้นนี่โนราฤทธิ์นี้รอเทတဲ့ဘဝတစ်ချောင်းလုံးချိန်နေပျော်ကျူးမိသည်များဆိုးပက်တဲ့ပညာရေးပြင်စာဝေးနေပါကြော်စူးမိငါတော်ယူပင်ငါငွေရှာလွဲတိုင်းတစ်ပါအာကိုမော်ဖူးမိတာမိသားစုနဲ့ချိန်မိနေမယ်စက္ကန့်လေးမှပျော်ဦးတည်လာတောင်းပေးတောင်းခိုင်းတောင်းပြောပြီးတောင်းနေနေအလိုတွေဖိနှိပ်ခံလဲလက်ညှိုးနဲ့ငါပြန်အောင်မချင်ငါဟန်ဆောင်နေတဲ့အိမ်လွမ်းစိတ်ကမင်းမရတဲ့ဓာတ်တန်ရများဖုန်းပြောလိုက်မဖြစ်တဲ့မင်းကရှေ့တလာတဲ့သားပြန်လာမလားအဲ့တွင်းနေပဲမိုးလေးမိုးချုံနောက်တဲ့ရက်တွေအိမ်ရဝင်နေဟန်ဆောင်ပြုံးနေအပြုံးနေမြင်တဲ့ငါစိတ်တွေအကုန်လုံးအတိတ်မှကျင်းနေခေါရိုးချိုးဒီဘွားကြီးတဲ့ဘတော်ကောင်းနေလားမလဲဖိတ်ဆောင်ပြင်မဲ့ပြစ်ချင်တာနဲ့ပြစ်တင်တာမြဲဦးစားပေးရတဲ့စိတ်နာကြင်းနဲ့ဒီကြားရဲ့ရေခင်းချုံနဲ့နိုင်ငံကြောက်ကြရဲ့တည်င်းကဆိုးတယ်။ဒါမဲ့တိုင်းပြည်ဒါမဲ့ဘွေရသူ့ပြည်သားစုအတွက်ဓမင်းဝပုံးလဲဖြစ်စေခြင်းနဲ့ဆန္ဒချုံနဲ့ငါတီးခတ်စိတ်လဲအတော်ရင်ကျက်တစ်ခါထပ်မခေါ်သေးနဲ့အတွေ့အနာကက်မြော့လေးချက်အောင်မြော့နေပြီလို့အမေပြန်နဲ့ဓမင်းဝိုင်းလေးကဆိုရင်တော့ကမ္ဘာရဲ့ကြီးဆုံးဝိဆိုးတဲ့ဝေါ်ဟာလာကြောင့်နေစင်နဲ့မြရှာရဖွေရရုံကန့်ရင်တော့ကမ္ဘာရောက်ပပောင်းဆောင်ကနေကြနေတဲ့ဒီနိုင်ငံတဲ့အလုရဖို့မလဲအလုရချင်းလက်တုံးချင်းမလောက်ငါတော့တွေးချုံရမှာဒုက္ခတို့နဲ့ရှုံမြကိုပဲဖတ်တွေ့ရှင်လောကဒဏ်ကတိကျခတိကန်ဆက်ဆာစီစဉ်ချက်တိုင်းနေချင်းလက်နေနေရသည်ဒုက္ခတွေကြုံဒီခတိုင်းခတိမှုတွေဝေးရမြမိမိသားစုနဲ့ဝေးရကိုထွက်အလုလုံးနေရပြီးရေမီချစီမိမိမဟုတ်တဲ့နေရတဲ့တာမှာအလုလုံးရုံကန့်ငွေချက်နေရနေတင်ချုံတတဲ့ဝိနတနေများတော့ငွေသိမစုမပဲရှိကြနေတာမသိကြနေလားပြကံပြတဲ့ကြောင့်ပဲဝါကဆိုးပကူကြောက်လာတူတပ်ပေါ်နောက်ကျတဲ့ကိုနိုင်ငံတွက်ဘလို့မှဖြေတာလို့မရညနေဘက်လောက်ကသိလို့ခမစားတဲ့အချင်းစုံဝမ်းနေလေတဲ့ကတိမ်ကိုဖန်ဆွဲတဲ့ဘွားကြီးကမှိတ်လို့ရမ်းမဲ့တင်းညုတန်းတဲ့ချင်းတို့ဖျားမှဦးချပြက်ကတဲ့ကချင်းကိုတွက်ခဲ့စိတ်ထဲကမြဲတမ်းပြောမိတာမြမပြီကအိမ်ကိုလွှမ်းတယ်